မလေးရှားချန်လန့်ဖလာဆီမီဖိုင်နယ်ရဲ့ဒုတိယအကြော့ပွဲစဉ်အဖြစ်ကျော်မင်းဦးရဲ့ PDR Plan FC အသင်းဟာကျော်မင်းထွန်းရဲ့ PNAN FC အသင်းနဲ့အရှင်ပြန်ကစားခဲ့ပါတယ်။အဆိုပါပွဲစဉ်မှာကျော်မင်းဦးက PDRM FC အသင်းရဲ့နောက်ခံလူနေရာကနေပွဲထွက်ပါဝင်လာခဲ့ပြီးကျော်မင်းထွန်းကတော့ဝင်ရောက်ကစားခဲ့ခြင်းမရှိရကိုလည်းတွေ့ရပါတယ်။အဆိုပါနှစ်သိပ်ပထမကြော်တွေ့ဆုံမှုမှာဇော်မင်းဦးရဲ့ PDRMAN FC အသင်းကနှစ်ဂိုးတစ်ဂိုးဖြင့်အနိုင်ရရှိထားပါ၏။ဇော်မင်းဦးဟာ PDR မီဒီယာတစ်ခုနဲ့အင်တာဗျူးမှာဂိုးသမားနေရာကလွဲပြီးနေရာဆောင်ကစားနိုင်ကြောင်းပြောဆိုထားပါ၏။ယခုပွဲစဉ်မှာလည်းဇော်မင်းဦးက PDRM FC အသင်းရဲ့နောက်ခံလူနေရာမှာကစားခဲ့ရပြီးယခင်အပတ်မလေးရှားဆူပါလီဂ်ပွဲစဉ်မှာလည်းအဆိုပါနေရာတွေစတင်ကစားပြီးခြေစမ်းပြကစားနိုင်ခဲ့ပါ၏။ယခုပွဲစဉ်မှာ PDRMAN FC အသင်းအတွက်အခွင့်အကိုကိုပွဲကစားချိန်58မိနစ်မှာတိုက်စစ်မှုဦးရှိကသွင်းယူခဲ့ပါသည်ပွဲကစားချိန်87မိနစ်မှာလည်း PDRMAN FC အသင်းအတွက်ဒုတိယဦးဆောင်ကိုကိုတိုက်စစ်မှုဦးရှိကပဲထပ်မံသွင်းယူခဲ့ပါသည်ပွဲအပြီးမှာတော့ကျော်မင်းဦးရဲ့ PDRMAN FC အသင်းဟာဇော်မင်းထွန်းရဲ့ PNAN FC အသင်းကိုနှစ်ဂိုးကိုမရှိဖြစ်အနိုင်ရရှိသွားခဲ့ပြီးနှကြော့ပေါင်းရှာလက်လေးကိုတကိုဖြစ်မလေးချာချက်လန့်ဖလာဘိုလူပွဲကိုတက်ရောက်သွားခဲ့ပြီပဲဖြစ်ပါ යි ကျော်မင်းဦးကတော့ PDRMAN FC အသင်းရဲ့နောက်ဆုံးနှစ်ပွဲမှာနောက်ခံလူနေရာမှာကစားခဲ့ရပြီးအဆိုပါနှစ်ပွဲလုံး PDRMAN FC အသင်းပေးကိုမရှိခဲ့ရကိုလည်းတွေ့ရပါ යි ကြီးစုအားပေးရတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်